ီနေ့ဆာအဓိကပြောချင်တာကတော့ဒီ technique ပိုင်းပေါ့ technique ဆိုတာဒီ tap band တို့ဒီ tap harmony တို့အဲ့ဒီအကြောင်းတွေပြောချင်တာပေါ့အဲ့ဒါအခုကတော့ဘိုင်ဝိုင်းရဲ့ကိုဘိုင်ဝိုင်းရဲ့တန်တာတခြင်းကတော့ဒါကတော့ဟိုဆာနမူနာအနေနဲ့ပေါ့လေဥပမာအနေနဲ့ပေါ့ဆိုကြပါစို့အဲ့ဒီရဲ့ကိုဘိုင်ဝိုင်းရဲ့တန်တာတခြင်းကိုလေ့လာကြည့်မယ်ဆိုလို့ရှိရင်သူကရိုးရိုးလေးပဲလွယ်တယ်လားပါတယ်အဲ့လိုမျိုးလေးတွေ့ရတာပေါ့ဆိုတော့အဲ့ဒါကိုတီးကြည့်မယ်ဆိုရင် key က G flat ဖြစ်တဲ့ခါကျတော့အဲ့ဒီမှာတွန်းသွားတဲ့အချိန်မှာအစံကတော့ off dimin သွားတာတွေ့ရတယ်တော့ off dimin သွားတာတွေ့ရတဲ့ခါကျတော့အဲ့ဒါအဲ့ဒီ off dimin သွားတာကိုလုပ်ဖို့အတွက်ဖြစ်နိုင်ချေအများကြီးရှိတယ် artificial harmony နဲ့လုပ်လို့ရနိုင်တယ်ဒီ tap harmony နဲ့လည်းလုပ်လို့ရနိုင်တယ်အဲပြီးလို့ရှိရင် off dip ပဲတယ်ရှိတယ်လေခြေနှင်းရှိတယ်အဲ့ဒီခြေနှင်းလေးနဲ့နင်းလိုက်မယ်ဆိုလို့ရှိရင်လည်းအစံတော့ off dip တက်သွားနိုင်တယ်အဲနောက်ပြီးတော့သူ့ရဲ့ tap off dip ကို ban လုပ်လိုက်မယ်ဆိုရင်လည်းရနိုင်တယ်ဒါမှမဟုတ်လို့ရှိရင်လည်းသူဒီတော့အတင်းမြင့်သွားတဲ့ဟာကိုသွားတီးမဲ့ဆိုရင်လည်းဖြစ်နိုင်တယ်ပေါ့ဆိုတော့သဘောကဘယ်လိုလဲဆိုတော့ဒါဆိုလို့ရှိရင်ဒါသူ့ရဲ့တော့အတင်းမြင့်တဲ့နေရာကိုသွားတီးလိုက်တာပေါ့ဒါပဲအဲ့ဒါရနိုင်တဲ့အသေးပဲသိမရှိသလိုခံစားရတာပေါ့လေစမှုစမှုသိမဖြစ်သလိုခံစားရတာပေါ့ဆိုတော့နောက်တနည်းအားဘာရှိမလဲဆိုတော့ပဲတယ်နဲ့တီးတာပေါ့လေခြေနှင်းရှိတယ်ခြေနှင်းလိုက်အတန်တော့ optimum သွားမယ်အဲ့ဒါတော့လွယ်တယ်ဆိုပေမဲ့ကိုယ်တွေမှာဘာခြေနှင်းမှမရှိတော့ဘာမှတီးပြောက်လို့မရအောင်အဲ့အဲ့ဒီနေ့ရှိပါမှာဆရာချေကတော့သူ live မှာအဲ့လိုပုံစံနဲ့တီးရလို့ယူဆရတာပေါ့အဲနောက်တနည်းအားဘယ်လိုလဲဆိုတော့ဒီ harmony ပေါ့ harmony မှာ artificial harmony နဲ့ရှိရဆိုပေမဲ့တီးကြဖို့ခက်ခဲတယ်ပေါ့လေအဲ့ခါကျတော့အဲ့ဒါကိုခဏဖယ်ထားပြီးတော့tap harmony ပေါ့ tap harmony ဆိုတော့ဘယ်လိုမျိုးဖြစ်မလဲဆိုတော့အဲဒါမျိုးပေါ့တမက5 6 8 9ဆိုရင်တမလည်း9ပေါ့ပုံမှန်လေးဒီတန်ထွက်ရမယ်တက်လို့လိုက်ရင်တော့ office ဆူသွားတာပေါ့လေအဲ့အဲ့လိုမျိုးလေးဖြစ်နိုင်တယ်ပေါ့အဲ့လိုလေးတွေပေါ့အဲ့ဒီ technique ကအမှန်တော့ဒီ rock music မှာအများကြီးသုံးကြပါတယ်ဒီလိုမျိုးလေးတွေပေါ့လေအဲဆိုတော့အဲလိုမျိုးလေးပေါ့အဲနောက်တနေ့ကျတော့ဒီ tap လုပ်ပြီးတော့ ban လုပ်လိုက်တာပေါ့အဲ့ဒါတော့အတန်ကဒီလိုမျိုးဖြစ်မှာပေါ့ဒါဆိုသူရဲ့ဒီအဲ86ပေါ့လေ9ဆိုတမလေး9ပေါ့အဲ့လိုမျိုးလဲတီးလို့ရနိုင်တယ်ပေါ့ရတယ်ပေါ့ဆိုတော့ဒါလည်းသုံးကြတာပဲဂီတာသမားတွေအများကြီးသုံးကြတယ်ဆရာချက်ဆိုလည်းခဏခဏသုံးတယ်ဒီဂီတာဘွားဂီတာသမားတွေလည်းသုံးကြတာပဲပေါ့အများကြီးသူယူဆကတော့ရှင်းပါလေဟိုဒီဘက်ကနေ tap လုပ်တဲ့တခါလဲ ban လုပ်လိုက်တာပဲအဲ့ဒါကြောင့် bevel လက်ကပါ align တင်လိုက် ban like ban ပေးတာပေါ့လေဆိုတော့ပါဆိုဒါမျိုးလေးတွေပေါ့အဲ့ဆိုကြပါဆိုအများကြီးဖြစ်နိုင်တာပေါ့နော် possibility ကအဓိကအဲ့လိုမျိုး tap လုပ်ပြီးတော့ ban လုပ်လိုက်မယ်ဆိုလို့ရှင်ပေါ့ဆိုတော့ဒီအဲ့လိုမျိုး top optimum တော့ဘောကလုံးလို့ရတဲ့နေတွေဖြစ်နိုင်ခြေတွေအရတော့အဲ့လိုမျိုးတွေရှိတယ်ပေါ့ဒီထပ်မကလည်းရှင်းရှိအောင်ပါပေါ့ကိုဥစားမယ်ဆိုလို့ရှင် artificial harmony တို့ဘာလို့လဲဖြစ်နိုင်လဲ pinch harmony တို့လည်းဖြစ်နိုင်တာပဲဒါမဲ့ဒီလောလောဆယ်ဥပမာအနေနဲ့ကတော့ဒီလောက်ကတော့လုံလောက်တယ်ပေါ့ဆိုကြပါစို့ဆိုတော့သူရဲ့တန်တာတခြင်းကိုကြည့်လိုက်တော့ရိုးရိုးလေးပဲဒီခါလဲကြုံလုံးလေးပေါ့နော်အဲဒါ G flat ပေါ့လေမာ G G အဲဘန်လောက်တဲ့ခါကျရင်တော့နည်းနည်းသတိထားပါတော့နားထောင်ကောင်းအားလို့ရှိရင်ဒီလိုကလက stretch လုပ်နိုင်တယ်ဆိုလို့ရှိရင်တော့လည်း tap လုပ်ကြရမလို့ပါအောင်အဲ့လိုမျိုးလေးလောက်ပဲပေါ့
အဲ့ဒီနေရာမှာ harmony နဲ့လုံးမယ်ဆိုလို့ရှိရင်တော့ဘာမှတော့မခက်ပါဘူးဒီလိုပါပဲလက်လေးနဲ့ဒီကျိုးလေးကိုသူ့ရဲ့ဒီခွန်ရှစ်ကိုကိုယ်ခွဲလောက်မှာပေါ့တိုးလိုက်ရင်ရပြီဒါပုံမှန်ပေါ့အဲ့တော့တော့ update တက်သွားပြီပေါ့နော်ဆိုတော့အဲ့လိုမဟုတ်ပဲねတို့တွေကဒီတွန်းပြီးတော့မှဒီ tab နဲ့တီးချလိုက်ရတာပဲအဲ့လိုရှင်တော့ဒီ3 note bass string major scale တွေရပဲပေါ့လေဆိုတော့ဒီသင်ကလွယ်တယ်ဆိုလိုကလည်းလွယ်တယ်ဒါပေမဲ့အဲ့လိုမျိုး technique လေးနည်းနည်းထည့်သုံးလို့ရတယ်ပေါ့လေ original မူရင်းမှာတော့ဘယ်လိုတီးလဲတော့ပြောရတဲ့နေခက်တာပေါ့လေဒါပေမဲ့ live show မှာတော့ဆရာချစ်ကြီးကတော့ပယ်တယ်နဲ့နင်းလိုက်တဲ့ပုံစံတော့မြင်ရတယ်ဒါပေမဲ့တို့မှာပယ်တယ်မရှိတို့မရှိတဲ့အခါကျတော့အဆင်ပြေလို့တီးမယ်ပေါ့အရှိဟာနဲ့တီးမှာပေါ့အဲ့လိုပုံစံမျိုးလေးပေါ့နော်ဆိုတော့ပြန်တီးကြည့်မယ်ဆိုရင်ဒါတို့ tap band နဲ့တီးမယ်ဆိုရင်အဲ့လိုဖြစ်မှာပေါ့တကယ်လို့ harmony နဲ့ဆိုလို့ရှိရင်တော့ဒီလိုဖြစ်မှာပေါ့တို့လိုက်ရုံပဲပယ်တယ်နဲ့ဆိုလို့ရှိရင်တော့အဲ့ဒီရဲ့မြင့်သွားတဲ့နေရာတွေမှာပယ်တယ်နဲ့ကောက်နေလိုက်ရုံပဲဒီအနင်းအနင်းနဲ့အကြွားနဲ့မှန်လို့ရှိရင်တော့ရပြီပေါ့နော်ဆိုတော့တို့တွေ music နဲ့တစ်ခါတော့တည်ကြည့်မယ်ပေါ့အတင်းရဲ့ချိန်ခဏပြန်လာတို့တွေဒီနေ့တော့ဒီလောက်ပဲပေါ့ဒီနောက်ရက်တွေကြာမှတို့တွေနည်းနည်းပို့တော့ခက်ခဲတဲ့သရှင်လေးတို့တွေဒီစနစ်ပိုင်းဆိုင်ရာရှူတော့အမျိုးမျိုးကနေတို့တွေဆက်ပြီးတော့ချင်းကပ်မယ်ပေါ့ဆိုတော့အားလုံးပဲကြည့်ဆိုင်ကြပါလို့